လုံးပဲမင်္ဂလာပါရှင် ABC စရင်စီးပွားနည်းပညာသင်တန်းကျောင်းရွှေဘိုမှာကြိုဆိုပါရရှင်ဒီနေ့ပြောပြပေးမယ့်သင်ခန်းစာလေးကတော့ Photoshop ထဲမှာ lesson 12သင်ခန်းစာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင် file ထဲကနေ open နေပြီးတော့ lesson 12ထဲမှာ add photo ရဲ့ step photo ရဲ့ကိုဖွင့်လိုက်မယ်ဒါဆိုရင် add photo မှာဆိုရင်မတို့ဒီကောင်မလေးရဲ့မျက်နှာလေးကိုချောမွေအောင်ပြင်ဆင်ထားတာဖြစ်တယ်အဲ့ဒါဆိုရင် add photo လေးကို minimize လုပ်ပြီးတော့ step photo လေးကိုပြောင်းလဲကြည့်မယ်ဆိုရင်အရင်ဆုံး background ကိုဘာလုပ်လိုက်မလဲဆိုတော့ lock ဖြီးလိုက်မယ်ဒီ background လေးရမှာ lock ကြတာကိုဖြီးမယ်ဆိုရင်သူ့ကိုဒါပဲကလေးနှစ်ချက်ခောက်လိုက်ရင်သူက0 layer ဖြစ်သွားတယ်အဲ့0 layer ကို layer name ပြောင်းညင်လဲရတယ်မပြောင်းညင်ဘူးဆိုရင်0 layer တိုင်းထားလဲရတယ်ဒီမှာဆိုရင် image image လို့ဆိုပြီးတော့ပြောင်းလိုက်မယ်ပြီးကြရင် okay ပေးလိုက်မယ်ပြီးကြရင်ဘာလုပ်မလဲဆို layer လေးကို copy ထပ်သွားမယ် control J နဲ့ copy နှစ်ခုပွားမယ် copy နှစ်ခုပွားပြီးဆိုရင်အပေါ်ဆုံးက image copy 2ဆိုတဲ့ layer ကို blending move ကနေပြီးတော့ဘာကိုယူမှာလဲဆိုတော့ vivid light ဆိုတာလေးကိုယူလိုက်မယ်အဲ့မှာဆိုရင်ဒါလေးယူသွားပြီးသွားပြီဆိုရင်သူ့ကိုမတို့ impact လုပ်မယ်ဆိုရင် image တွေက adjustment နဲ့ကနေပြီးတော့ impact ကိုယူလိုက်မယ် impact ယူလိုက်ပြီးရင်သူ့ကိုဘာလုပ်မလဲဆိုတော့ filter တွေကနေပြီးတော့ blur နေပြီးတော့ Gaussian blur နေပြီးတော့သူ့ကို radiant change ကြည့်မယ်ဒါဆိုရင်သူ့ကိုဒီမျက်နှာအနေထားလေးပေါ်လာအောင်ထိပေါ့သူ့ကိုဘယ်လောက်ထားလိုက်မလဲဆိုတော့မတို့ 9.8 လောက်ထားလိုက်မယ်ဒါတော့ကိုကြိုက်တဲ့အနေထားလေးပေါ့ဒီမျက်ခုံးလေးတွေမျက်လုံးလေးတွေပေါ်လာအောင်ထိသူ့ကိုထားလိုက်မယ်ထားပြီးရင် okay ပေါ့ဒါဆိုရင်ကိုကဒီအနေထားကိုကြိုက်ပြီဆိုရင်okay ပေးလိုက်မယ်ပြီးကြရင်သူ့ကိုဘာလုပ်လိုက်မလဲဆိုတော့ဒီ layer လေးနှစ်ခုကိုပေါင်းမယ် layer လေးနှစ်ခုပေါင်းခြင်းနဲ့ဆိုရင် shift key လေးကိုဖိပြီးတော့ selection ပေးမယ်ပြီးကြရင် right click ကနေပြီးတော့ smart layer ကိုနှိပ်လိုက်မယ်ဒါဆို layer ပေါင်းသွားပြီဆိုရင်ဒီထဲကဒီအနီရောင်တန်းနေတဲ့အရောင်လေးတွေမပါချင်ဘူးဆိုရင် image တွေက adjustment ကနေပြီးတော့ saturation ကိုသွားမယ် saturation ကိုဘယ်လောက်ထားလိုက်မလဲဆိုတော့ -100 လောက်ထိထားလိုက်မယ်ဒါဆိုရင်သူ့ရဲ့ color အရောင်ကအကုန်လုံးဘာဖြစ်သွားပြီလဲဆိုတော့ရွှွန့်ရောင်နှစ်ရောင်ပြောင်းသွားပြီအဲ့ချိန်မှာဆိုရင် okay ထားလိုက်မယ် okay ပြီးသွားပြီဆိုရင်သူ့ကိုဘာလုပ်မလဲဆိုတော့သူ့ကို control I နဲ့ impact ပြန်လုပ်လိုက်မယ် impact ပြန်လုပ်ပြီးသွားပြီဆိုရင်သူ့ကိုဘာလုပ်မလဲဆိုတော့ overlay ယူမယ်သူ့ကို overlay ဆိုတာလေးကိုယူလိုက်မယ်ဒါဆိုရင် overlay ယူပြီးသွားပြီဆိုရင်သူ့ကိုဘာပြန်ညှိမလဲဆိုတော့ filter တွေက blur နေပြီးတော့ radius ပြန်ညှိမယ်ဒါဆိုရင်သူ့ကို radius ကိုသူ့ကိုဘယ်လောက်ထားလိုက်မလဲဆိုတော့ 2.5 လောက်ထားကြည့်လိုက်မယ် 2.5 2.6 လောက်ထားကြည့်လိုက်မယ်ဒါဆိုရင် 2.6 လောက်ပဲထားလိုက်တော့မယ် okay ပေးလိုက်မယ်ဒါဆိုရင်ဒီပုံစံလေးပြောင်းသွားပြီဒီပုံစံလေးပြောင်းသွားပြီဆိုရင်သူ့ကိုဘာလုပ်မလဲဆိုတော့ဒီ image copy 2ဆိုတဲ့ layer လေးကို layer map အုပ်မယ်အဲ့ layer map ကနေ layer map လေးအုပ်မယ်ဒီ layer map ကလေးကိုသူကဘာလုပ်ချင်လဲဆိုအနက်ရောင်လေးထားချင်တာအနက်ရောင်လေးထားချင်ရင်အနက်ရောင်ဘယ်မှာရှိလဲဆို background မှာရှိတယ် background အရောင်ထည့်ချင်ရင် control ရဲ့ back space ရဲ့ကိုနှိပ်ပေးလို့ရတယ်ဒါဆိုရင်အနက်ရောင်ပြောင်းသွားအနက်ရောင်ပြောင်းပြီးသွားပြီဆိုရင်ဘာလုပ်မလဲဆိုတော့ brush to b ကိုယူမယ်သူ့ရဲ့ shortcut က b ဆိုတော့ b လေးကိုနှိပ်လိုက်လဲရတယ်ဒါဆိုရင်သူ့ရဲ့ foreground ကကြာအဖြူရောင်ဖြစ်နေရမယ်အဲဆိုရင်မတို့ဒီချောမွေ့ချင်တဲ့မျက်နှာလေးရဲ့နေရာတွေကိုဘာလုပ်လိုက်မလဲဆိုဒီ brush လေးနဲ့ light ပေါ်လိုက်မယ်ဒါဆိုရင် brush size လေးကတော့အမတို့တောင်ဝင်းပိတ်လေးနဲ့ကြီးလိုက်လို့ရတယ်ဒါဆိုကိုလိုချင်တဲ့အနေထားလေးကိုယူပြီးတော့ပို့လို့ရတယ်ဒါဆိုရင်အမတို့ဒီနှစ်ဖူးပြင်လေးကိုနည်းနည်းလေးချောမွေ့သွားရင်နှစ်ဖူးပြင်လေးကတော့ဒါဆိုရင် brush size လေးကိုကသေးချင်တယ်ဆိုရင်သေးလို့ရတယ်ဘာလဲသွင်းမယ်လဲဆိုတော့တောင်ဝင်းအဖွင့်လေးနဲ့သေးလို့ရတယ်ဒါတော့ကိုလိုချင်တဲ့အနေထားလေးကိုယူပြီးတော့ဒီမျက်နှာလေးကိုချောမွေ့သွားအောင်ပို့ပေးလိုက်လို့ရတယ်ဒါဆိုရင်သူဟိုဒါတော့ကိုယူတဲ့ဟာလေးပေါ်မှာ brush size လေးတွေအကြီးသေးလေးတွေညှိပြီးတော့ဒီမျက်နှာလေးကိုချုံမွေအောင်ပြုလုပ်လို့ရတယ်ဒါဆိုရင်သူ brush size လေးကိုနည်းနည်းလေးသေးလိုက်မယ်ဒီနည်းလေးဆိုရင်တော့ဒါဆိုရင်ဒီနန်းလေးတွေလည်းကျန်နေရသူ့ကိုလည်းပုတ်ကြည့်လိုက်မယ်ဒါဆိုရင်မျက်နှာလေးကတော်တော်ချုံမွေ့သွားပြီဖြစ်တယ်ဒါဆိုရင်ကိုကလိုသေးရဲ့ထင်တဲ့နေရာလေးတွေကို brush size လေးညှိပြီးတော့လိုက်ပြီးတော့ပုတ်ပေးလို့ရတယ်ဒါဆိုရင်တော့တော်တော်ချုံမွေ့သွားပြီဒါလေးကိုကဒီနေထားလေးကိုရပြီကြိုက်ပြီဆိုရင်တော့ဘာလုပ်မလဲဆိုတော့သူ့ကို image ဆိုတဲ့ layer လေးကို control G နဲ့ layer ပွားမယ်ပွားထားတဲ့ layer လေးနဲ့ဒီလေးပြောင်းလဲထားတဲ့ layer လေးနှစ်ခုကို selection ပေးမယ် shift key လေးကိုဖိပြီးတော့အပေါ်က layer လေးကို click ပြီးကြအောက်က layer ကို shift key လေးကိုဖိပြီးတော့
ကလစ်ပြီးတော့ control E နဲ့လည်း layer ပေါင်းလို့ရတယ်သူရဲ့ shortcut က mat layer ရဲ့ shortcut က control E ဒါဆိုရင်သူ့ကို layer ပေါင်းပြီးသွားပြီဒါဆိုသူ့ရဲ့မျက်လုံးလေးခဏမှိတ်ကြည့်လိုက်ဒါဆိုရင်သူကမျက်နှာလေးတော်တော်လေးချောမွေသွားပြီဒါဆိုရင်မတို့ဒီထက်ကိုချောမွေခြင်းနေရဆိုရင်နောက်ထပ်ဘာထပ်လုံးမလဲဆိုတော့သူ့ရဲ့ image copy 2ကို control ချင်နဲ့ layer နှစ်ခုပွားလိုက်မယ် layer နှစ်ခုပွားပြီးပြီဆိုရင်အပေါ်ဆုံးက image copy 4ဆိုတဲ့ layer ကိုအမှားတို့ blending move ကနေပြီးတော့ဘာကိုယူမှာလဲဆိုတော့ဘယ်လိုက်ဆိုတာလေးကိုထပ်ယူမယ်ပြီးကြရင်ဘာလုပ်လိုက်မလဲဆိုသူ့ကို control I ကနေ input လုပ်လိုက်မယ် input လုပ်ပြီးပြီဆိုရင်ဘယ်ထဲကိုသွားမှာလဲဆိုတော့ filter ထဲကနေ blur ကိုပြန်သွားမယ်ပြီးကြမှာဘာလဲဆိုတော့ Gaussian blur ထဲကိုသွားမယ်အဲ့မှာတော့သူ့ကိုဘယ်လောက်ထားလိုက်မလဲဆိုတော့သူ့ကို 8.7 လောက်ဆိုထားလိုက်မယ်ဒါမှမဟုတ် 9.7 လောက်ထားလဲရတယ်ကိုစင်ပြေတဲ့လောက်ဒီမှာတော့ 8.9 8.7 အဲ့လောက်လေးထားလိုက်မယ်ပြီးကြရင် okay ဒါတော့ကိုလိုချင်တဲ့အနေထားလေးကိုထားလို့ရတယ်ပြီးကြရင်သူ့ကိုအဲ့လာလောက်ပြီးသွားပြီဆိုရင်သူ့ကိုဒီ copy 3နဲ့သူ့ကို copy 4နဲ့ကိုမလုပ်လိုက်မလဲဆိုတော့ selection ပေးမယ် right click mat layer နဲ့ layer လေးပေါင်းမယ် layer လေးပေါင်းပြီးဆိုရင်ခုနအတိုင်းပဲ image တွေက adjustment နေပြီးတော့ hue and saturation ကိုတွားပြီးတော့ saturation ကို -100 ထားလိုက်မယ်ပြီးကြရင် okay ပေးမယ်အဲ့ဒါလုပ်ပြီးသွားပြီဆိုရင်သူ့ကိုဘာလုပ်မလဲဆိုတော့ control I နဲ့ input လုပ်မယ် input လုပ်ပြီးသွားပြီဆိုရင်သူ့ကို blending move ကနေပြီးတော့ overlay ပြန်ယူမယ်ဒါဆိုရင် overlay ယူပြီးသွားပြီဆိုရင်သူ့ကိုဘာလုပ်မလဲဆိုတော့ filter ထဲကနေ blur ထဲကနေ Gaussian blur ကိုတွားပြီးတော့သူ့ကို radius ညှိကြည့်လိုက်မယ်သူ့ကိုကြတော့1 point ကျော်လောက်ပဲထားလိုက်မယ်ဒါဆို 1.5 1.2 လောက်ထားလိုက်မယ်ဒါဆိုရင် 1.2 လောက်ထားပြီးဆိုရင်သူ့ကိုဘာလုပ်လိုက်မလဲဆိုတော့ okay ပေးလိုက်မယ်သူ့ကိုလည်းခုနအတိုင်းပဲဒီ layer လေးကိုလည်း layer mask အုပ်မယ်ဒီ layer mask လေးကိုအနက်ရောင်ပြောင်းမယ် background ကအနက်ရောင်လေးပြောင်းနေတာဆိုရင် control plus space လေးနဲ့နှိပ်လိုက်မယ် background mask layer ကို layer အမဲရောင်ပြောင်းပြီးသွားပြီဆိုရင်သူ့ကို brush to B လေးကိုယူပြီးတော့ကိုချောမွေ့ခြင်းတဲ့နေရာလေးတွေကိုထပ်ပြီးပို့လို့ရတယ်ဒါဆိုရင်ရန်ကြီးမချောမွေ့သေးဘူးသူ့ကိုချောမွေ့ခြင်းတဲ့နေရာလေးတွေကိုဒီ brush tool လေးနဲ့ပို့လိုက်သူကဒါဆိုရင်ခုနကထပ်ပို့ပြီးတော့ချောမွေ့သွားပြီဒါဆိုရင်သူက foreground မှာတော့အဖြူရောင်လေးဖြစ်နေဖို့လိုတယ်ဒါဆိုရင်တော့ကိုယ့်ရဲ့ brush size လေးကတော့ကိုစင်ပြေသလိုညှိပြီးတော့ဖိဆွဲလို့ရတယ်ဒါဆိုရင်ဒီနှစ်ဘူးလေးကတော့တော်တော်လေးချောမွေ့သွားပြီဒီမျက်ခုံးလေးတွေနေရာဆိုရင်တော့ brush size လေးကိုနည်းနည်းလေးသေးပြီးတော့ဖိဆွဲကြည့်မယ်ဒါဆိုရင် brush size လေးကတော့ကိုလိုသလိုလေးညှိပြီးတော့ဖိဆွဲလို့ရတယ်ဒါဆိုရင်မျက်နှာလေးဟာတော်တော်ကိုချောမွေ့သွားပြီမတို့ဒီဘက်ကကျန်းနေတဲ့နေရာလေးတွေကိုလည်းထပ်ပြီးတော့ဖိဆွဲမယ်ဒါဆိုရင်ကိုရဲ့သူ့ရဲ့မျက်နှာလေးကတော့ဘာလုပ်သွားပြီလဲဆိုတော့တော်တော်ချုံမွေးသွားပြီကိုကဒီနေထားလေးကိုရပြီကြိုက်ပြီဆိုရင်တော့ဘာလုပ်မလဲဆိုတော့ဒီ image copy 2ကို control ချိန်နဲ့ layer ထပ်ပွားမယ်ပြီးကြတော့သူတို့နှစ်ခုကို selection ပေးပြီးတော့ right click mat layer နဲ့ layer ထပ်ပေါင်းလိုက်မယ်ဒါဆိုရင်သူ့ရဲ့ပြောင်းလဲပုံလေးတွေကိုကြည့်ချင်တယ်ဆိုရင်အပေါ်ဆုံးက image copy 4ကိုခဏမျက်စိလေးမှိတ်ထားလိုက်ဒါဆိုရင်အောက်ကဟာလေးကသူ့လောက်တော့မချောမွေဘူးသူ့ကိုထပ်မိတ်လိုက်အောက်ကအမတို့မူရင်းမျက်နှာကြီးကဘာလုပ်နေလဲဆိုတော့ကြမ်းတမ်းပြီးတော့အဖူးရဲ့ပိန်လေးပါနေတယ်ဒါဆိုရင်ဒီသင်ခန်းစာမှာဆိုရင်ဘာကိုရှင်းထားရလဲဆိုတော့မျက်နှာလေးကိုချောမွေအောင်ပြုလုပ်နည်းလေးကိုရှင်းပြထားတာဖြစ်တယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်